စဘာမဆိုင်ခရတောင်မှာကျွန်တော်တို့ကလှုပ်လိုက်ပြေးလိုက်ရဆိုအခုစဘာကလည်းကျွန်တော်တို့ရိုက်ရမယ်လို့မထင်ပါဘူးဗျသူတို့လာလို့ရှိရင်ပြေးရမှာပဲလေဝင်းမဲ့ကန်းညွန့်နေပြီးလင်းနဲ့သူရိမ့်နှဲ့နေတဲ့ရွှေဝါရောင်စဘာပင်တွေကသူတို့ကိုရိတ်တိမ်ဖို့လက်ရက်ခေါ်နေသလိုပါပဲမြန်မာပြည်ရဲ့ဒုတိယစပကြီးလို့တင်စားခေါ်ကြတဲ့အညာဒေသရွှေဘိုခရိုင်အတွင်းကခင်ဦးရေဦးဒဇယ်တပရင်းနဲ့ဝက်လက်မြို့နယ်တွေဟာစဘာအဓိကစိုက်ပျိုးတဲ့ဒေသတွေဖြစ်ကြပါတယ်ပုံမှန်အချိန်မှာဆိုရင်တော့ရင့်မဲ့နေတဲ့မိုးစဘာတွေကိုနှင်မကူးခင်ဒီဇင်ဘာလထဲမှာအပြီးရိတ်သိမ်းကြပါတယ်ဒီကာလဟာကောက်ရိတ်သိမ်းတဲ့ကာလဖြစ်လို့တောင်တူလေဓမ္မတွေပျော်ရွှင်ကြည်နူးရတဲ့အချိန်တွေပါဒါပေမဲ့ဒီနှစ်မှာတော့ရွှေဘုံနယ်ကတောင်တူလေဓမ္မတွေမပျော်နိုင်ကြပါဘူးလက်ရှိမှာစစ်ကောင်စီကရွှေဘုံနယ်အပါအဝင်အညာဒေသကကျွေးရွာတွေကိုထိုးစစ်ဆင်တိုက်ခိုက်တာဒေသခံတွေကိုတပ်ဖြတ်တာရွာတွေကိုလာချပြီးအသက်ဆွဲထားတာတွေလှုပ်ဆောင်နေတာကြောင့်ဒေသခံတောင်တူလေဓမ္မတွေထွက်ပြေးသိမ်းရှောင်နေကြပါတယ်စဘာ9ရက်ကကြော်အထိစိုက်ပျိုးထားတဲ့ခင်ဦးနယ်ကလေသမားကြီးကိုအောင်ကျော်တယောက်လဲရင်မဲ့နေတဲ့ရွှေဝါရောင်စဘာကင်းကြီးတွေကိုကြည့်ပြီးယင်မောနေရပါတယ်။သူလဲတခြားရွာသူရွာသားတွေလိုစပေးရှောင်ထွက်ပြေးလိုက်နင်းနေငိမ့်တယ်ထင်ရင်အိမ်ပြန်လာလိုက်နဲ့အိမ်မှာအမြဲတမ်းနေဝင်တာလနဲ့ချီကြားနေပါပြီ။သူစိုက်ထားတဲ့စဘာတွေရိတ်သိမ်းခွင့်ရဖို့မတေချာတဲ့အခြေအနေဖြစ်နေတယ်လို့သူကဆိုပါတယ်။စဘာကလည်းနောင်လတဲ့လောက်ဆိုကျွန်တော်တို့ကရိတ်ရတော့မယ်ဗျ။အဲ့ဒါဟိုဘယ်လိုပြောလဲဗျာကျွန်တော်တို့စဘာမစိုက်ခင်ရတောင်မှကျွန်တော်တို့ကလှုပ်လိုက်ပြေးလိုက်ရဆိုတော့အခုစဘာကလည်းကျွန်တော်တို့အထင်ကတော့ကျွန်တော်တို့ရိုက်ရမယ်လို့မထင်ပါဘူးဗျသူတို့လာလို့ရှင်ပြေးရမှာပဲလေခင်ဦးမြို့နယ်အတွင်းမှာဆိုရင်စစ်ကောင်စီကစီးနင်းတိုက်ခိုက်လို့ပြင်ထောင်ရွာတက်ကုန်းနဲ့တဲစုရွာတွေဆိုရင်ရွာလုံးကျွတ်ထွက်ပြေးသိမ်းရှောင်နေရတာ3လကျော်လောက်ထိရှိသွားပါပြီတချို့ရွာတွေဆိုရင်လည်းစဘာတွေစတင်စိုက်ပျိုးချိန်ကတည်းကစစ်ကောင်စီလက်နက်ကင်တွေရွာထဲဝင်လာပြီးဆိုရင်ထွက်ပြေးလိုက်သူတို့ပြန်သွားပြီဆိုရင်ရွာထဲကိုပြန်ဝင်လိုက်နဲ့စိုက်ပျိုးလုပ်ကင်ခဲ့ရတာပါ။ဒါကြောင့်အရင်အချိန်တွေကလိုစဘာကင်းတွေကိုအသေးချာဂီယူဒစိုက်လှုပ်ဆောင်ဖို့လဲခက်ခဲခဲ့ပါတယ်။အရင်တော့ဆိုရင်ကျွန်တော်တို့ဆေးဖြန့်ခြင်းဖြန့်ရတယ်၊မြေစီကျွေးခြင်းကျွေးရတယ်။အဲပုံသက်စီဖြန့်ရမယ်အဲ့လိုမျိုးပေါင်းသက်စီဖြန့်ရမယ်အဲ့လိုတွေလုပ်ရတယ်လေ။ခုချိန်မှာသူတို့ကဘယ်နှစ်ဝင်လာမယ်လဲမသိဘူးဗျာ။ဝင်လာပြီဆိုရင်လည်းအတင်းထွက်ပြီးရတယ်သူကအဲ့လဲအဲ့လိုလဲဒီဘက်မှာတအားကြီးမလုံနိုင်တော့ပါဗျာ။မြေစီတွေပါရဆိုရင်လည်းကျွန်တော်တို့ကမကျွေးရတော့ဘူးမကျွေးရတော့ဘူးဆိုတာဒီဟာတွေကကျွန်တော်တို့ရိတ်ရမယ်ဆိုတာလုံးဝမသေးကြတော့ဘူးဗျာအဲ့လိုပုံစံမျိုးတွေဖြစ်နေရတဲ့အတွက်အာဒါမှကိုမလုံရတော့ပါဗျာပြောမယ်ဆိုရင်တော့ပြည်သူတွေကတော့ဒါကိုဒီဘက်မှာခက်ခဲဖြစ်နေကြတာပေါ့စဘာကလည်းအခုဆိုရင်ကျွန်တော်တို့ရိတ်မိသွားဖို့တေချာသလောက်ဖြစ်နေရပေါ့တပန်းစိတ်ဆေးရင်နဲ့စိုက်ပျိုးတဲ့အဋ္ဌိဒေတာတွေမှာစဘာဟာအဓိကစိုက်ပျိုးတင်းနံဖြစ်ပြီးတေကကိုစဘာတင်း80ကနေ80လောက်ထိထွက်ရှိတယ်လို့ဆိုပါတယ်တကယ်လို့စဘာတွေမရိတ်သိမ်းရဘူးဆိုရင်စဘာ9ဧကကျော်ထိစိုက်ပျိုးထားတဲ့ကိုအောင်ကျော်အတွက်စဘာတင်း400လောက်ဆုံးရှုံးရဖို့ရှိနေပါတယ်အဲ့ဒါလို့ဆိုရင်တော့စဘာစိုက်ဖို့ခုနှစ်ချက်တိုးနဲ့တခြားသူတွေစီကချင်းငါထားတဲ့စိုက်စိတ်ချင်းငွေတောင်းပြန်ဆက်နိုင်ဖို့မလွယ်ကူတော့ပါဘူးကျွန်တော်တို့အစီအစဉ်ကတော့ပြန်ပေါ်လာလို့ရှိရင်စဘာရောင်းချမယ်သူတို့အတူကိုပြန်ချိန်မယ်ကျွန်တော်ပိုရဲဟာကိုကျွန်တော်တို့မိသားစုစားဝတ်နေရေးအတွက်ပြန်လဲပြီးတော့စားသုံးမယ်ပေါ့ဗျာအဲ့လိုမျိုးနဲ့ကျွန်တော်တို့စီစဉ်ထားတာပေါ့ဒါပေမဲ့အခုချိန်မှာကကိုစိုက်တဲ့ဟာကကိုမရေးရရင်ကျွန်တော်တို့ကစားဝတ်နေရေးအတွက်လည်းတအားအခက်ခဲဖြစ်သွားမယ်ဘေးမှာထပ်ယူထားတဲ့အတူတွေအတွက်ကလည်းကျွန်တော်တို့အတွက်တအားအခက်ခဲသွားမှာဗျစစ်အာဏာမတင်းခင်ကတော့စတင်စိုက်ပျိုးချိန်ကနေရိတ်သိမ်းချိန်အထိစဘာတေကစိုက်ဖို့ထွင်ရက်ကရိတ်သိမ်းကမြေစီဘိုးပေါင်းသက်စေပိုးသက်စေမြို့စဘာဘိုးကောက်ဆိုင်ခစီဘိုးဒေဘိုးကနဲ့ရိတ်သိမ်းကတွေအတွက်ကုန်ကြစိတ်က3ဒိန်နီပါရှိခဲ့ပါတယ်အာနာတိန်ပြည်နောက်မှာစီဘိုးနဲ့တွင်အားစုဈေးတွေကထက်ဝက်နီပါတက်လာချိန်မှာစဘာတေကစိုက်ဖို့ကုန်ကြစိတ်က5ဒိန်လောက်ထိရှိလာပါတယ်စဘာစိုက်ပျိုးမှုကိုအားခဲ့ပြီးအရင်အနည်းကြီးကြီးနဲ့စိုက်ပျိုးထားကြတဲ့စဘာစိုက်တောင်တူတွေအနေနဲ့စစ်ကောင်စီကြောက်မရိတ်သိမ်းရဘူးဆိုရင်တော့ဆုံရှုံမှုကပိုများနိုင်ပါတယ်။မိသားစုဘက်မှာကတော့တအားအခက်ခဲသွားပြီပေါ့ဗျာ။ကျွန်တော်တို့မှာအခုချိန်မှာကစ
สาวนี่ไม่พี่เลยอะไรสิเนี่ยพี่จันทร์รู้บ่ดีมาแล้วเท่ามาสิเดียเย็นวันสุดสัปดาห์เลยฮาเลยคู่กันมาสาดเองทุกอย่างช้าเนี่ยพี่คุณจะมาดูแล้วเท่ามาเปลี่ยนมาแล้วบ่พี่เนี่ยพี่ว่าเลยสาวนี่จะต้องเข้ากันเลยพี่บ่ดีมาจันทร์รู้บ่ดีมาดูมีด้านสุดด้วยที่สบายคู่กูไปอากูอาทับอยู่บีบัวว่างยี่พี่เชี่ยเนี่ยอะไรเจ้าใส่ผิวทาร์เรสบายกูใช้ดินเจนเดลูดูกันสบายเลย จันทร์เราต้องดูในอะไรที่กูใส่ผิวกันเลยฮาเลยโอ้ใช้ดินเจนเอาไว้อะดีก็จันทร์เราได้บีก็ไม่เยอะจังเอาไว้อะดีกูใส่ผิวกันเลยฮาเลยโอ้ช้าช้ามึงเลยเนี่ยใช้บีก็ช้าช้ามึงเลยโอ้มากูยังช้าจริงยังช้าไหมกูซาดงกูอะติงทำไหมติงทำไหมอะไรเลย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 เ
ိုင်းချိန်သိမ်းနိုင်ဖို့ကြိုးစားနေဆဲဖြစ်ပါတယ်ခင်ဗျာ